Minglaba, Zulanan said, Do any, ya go night, chain he now so yashi tied a drain ago, then set Bejimare. Nangae, Genaro go, Gunyi po, I see Asigo, see a beach cut, I don't know so like bare. Remanangan Sanya, British at Tamaji, Mr. Bifogo, a thick can like the little drain top gen, Jinya Kebare. Greeny Tamaro, K. E. Ne, K. M. Diodo, Puba, and Prega, a jumper sick on the Jindango, Chonko, Taikai Kedelu, drain top gen, Jinya like bare. ဆိုင်ဒရင်ကြောင်းရတွေကိုကျွန်တော်ဒရင်တောက်ထွန်းထွန်းဝင်းကတင်ဆက်ပေးခြင်းပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ဒရင်ကတော့ထောင်တွင်းဆန္ဒပြမှုတွေဖြစ်ပေါ်နေတဲ့ဒီကနေ့ဖြစ်စဉ်နဲ့ပတ်သက်ပြီးနိုင်ငံရေးအကျဉ်းသားတွေကိုကူညီပေးဖို့ နိုင်ငံတကာကျင့်ဝတ်တွေနဲ့အညီအမြန်ဆုံးကူညီပေးဖို့တိုက်တွန်းလိုက်တာပါအကြံပေးစစ်ကောင်စီရဲ့ထုတ်ပြန်ချက်အရတော့အကျဉ်းတောင်ထဲမှာကိုဗစ်ကြောင့်သေဆုံးသူ6ဦးထိရှိနေပြီလို့ဆိုထားတာပါယခုအခါမှာတော့ထောင်တွင်းမှာကိုဗစ်ရောဂါကူးစက်မှုတွေကြောင့်အကျဉ်းသားသေဆုံးမှုတွေနဲ့ကျန်းမာရေးချို့တက်တဲ့အကျဉ်းသားတွေရောဂါပြင်းထန်ခံစားနေရမှုတွေရှိနေပြီးတော့လိုအပ်တဲ့ကုသကာကွယ်ရေးတွေကိုမပ
ြုတာမိသားစုနဲ့အဆက်အသွယ်မရတာတွေအပြင်တရားဥပဒေနဲ့အညီခုခံခြေပါခွင့်တွေကိုလည်းနစ်နာဆုံးရှုံးနေရကြောင်းကိုရေးသားဖော်ပြထားပါတယ်။အလားတူမတရားဖမ်းဆီးခံထားရစီမှာနိုင်ငံရေးတကြွလှုပ်ရှားသူတွေကလူကုန်တိုက်ခါကျင့်ဝတ်နဲ့လှော်ညီစွာမနေရဘဲတောက်သုံးရေးအစားအသောက်နေရာထိုင်ခင်းနဲ့ဆေးဝါးကုသခံနေရမှုတို့ပါခြုံရင်းလိုအပ်နေတယ်လို့သိရပါတယ်။ဒီကနေ့ဇူလိုင်လ23ရက်နေ့မနက်ပိုင်းချိန်ကအင်းစင်အချင်းတောင်ကစတင်လိုက်တဲ့ဆန္ဒပြမှုတွေကြောင့်ရန်ကုန်မြို့တွင်းမှာတံပုံးတီးတာတွေနဲ့ဆန္ဒပြမှုတွေအထိဖြစ်ပေါ်စေခဲ့ပြီးတော့မန္တလေးအုပ်ဘုအချင်းတောင်ထိပါပြန့်နှံ့ခဲ့တယ်လို့သိရပါတယ်။ဆလဗီတင်ဆက်ပေးခြင်းတဲ့တွင်ကတော့ဂရင်းနီပြည်နယ်လိုက်ကောမြို့နယ်ကရမ်းတရားကျွရနယ်ကြောက်ကုန်းကျွရနီးမှာရိတ်ခါနဲ့တိုင်အင်အားပြည့်တဲဆောင်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရင်တန်းကိုဂရင်းနီတပ်မတော် KA နဲ့ဂရင်းနီမျိုးသားကာကွယ်ရေးတပ် KMDF တို့ကပူးပေါင်းပြီးခြုံငုံတိုက်ခိုက်ခဲ့ကြောင်းကိုဒီကနေ့ဇူလိုင်လ23ရက်နေ့မော်လမိုင်ချိန်ကဂရင်းနီမျိုးသားကာကွယ်ရေးတပ်ကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်။တိုက်ခိုက်မှုမှာအကြမ်းဖက်စစ်ကောင်စီဘက်မှစစ်ကားတစ်စီးမီးလောင်ပျက်စီးခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရရှိမှုများပြားခဲ့တယ်လို့ KMDF ရဲ့သတင်းနဲ့ပြန်ကြားရေးဖွဲ့ကဆိုထားတာပါ။အဲ့ဒါအပြင်အကြမ်းဖက်စစ်ကောင်စီဘက်မှလိုင်းလင်းလေးနဲ့လိုက်ကောမြို့ဘက်ကိုဥတီပြီးတော့စစ်ကား18စီးပြည့်လူရိတ်ခါလက်နက်လာမြင်းတို့ကိုတဲဆောင်လာနေတယ်လို့ထုတ်ပြန်ကြတဲ့မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဘော်လခဲမြို့ဖရူဆိုမြို့နယ်အတွင်းမှာထိုးစစ်ဆင်လျက်ရှိပြီးတော့အဲ့ဒီဒေသတွေကိုတရင်ကရိတ်ခါဖြည့်တဲ့ရန်စ조사နေတယ်လို့ဖော်ပြထားပါတယ်။တစ်ဆက်တည်းမှာပဲအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဖရူဆိုမြို့မှာရှိတဲ့ဘီယာကျွရနဲ့ဒိုမိုခိုကျွရတို့မှာလည်းစစ်ကြောင်းတွေတပ်ဖြန့်ပြီးတော့ဘော်လကဲမြို့မှာရှိတဲ့နမ်ဖန်းကျွရနဲ့ကလီယာကျွရဘက်မှလှုပ်ရှားနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကနမ်ဖဲမှတစင်ဖားဆောင်မြို့နယ်အတွင်းကိုအကြမ်းဖက်နေချက်စစ်စင်ရေးပြုလုပ်နေတယ်လို့သတင်းထုတ်ပြန်ကြေညာထားပါတယ်။ပြောက်ကြားတက်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေခြေကုပ်ရယူထားတဲ့နေမြေတွေမှာအကြမ်းဖက်စစ်ကောင်စီမှစစ်စင်ရေးပြုလုပ်နေတဲ့အတွက်တိုက်ပွဲအချိန်မရွေးထပ်မံဖြစ်ပွားနိုင်ကြောင်းကိုပြည်သူတွေနေပြည့်လုံခြုံရေးသတိရှိကြဖို့ကို KMDF ရဲ့သတင်းနဲ့ပြန်ကြားရေးဖွဲ့ကသတင်းထုတ်ပြန်ကြေညာထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံဆိုင်ရာပြည်ထောင်စုတမန်ကြီး Mr. Dan Chat ရဲ့နေရာမှာမစ္စတာ P4 ကိုဗြိတိရှတန်မှန်ကြီးဖြစ်ခန့်အပ်လိုက်တယ်လို့ဗြိတိရှတန်ယုံကဒီကနေ့ဇူလိုင်လ23ရက်နေ့ကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်။အခုအသစ်ခန့်အပ်လိုက်တဲ့ဗြိတိရှတန်မှန်ကြီးမစ္စတာ P4 ဟာဆိုရင်သူ့ရဲ့တန်တမန်ရေးရာလုပ်ငန်းတာဝန်တွေကိုလာမယ့်ဩဂုတ်လမှာစတင်တာဝန်ထမ်းဆောင်မှာဖြစ်တယ်လို့ဗြိတိရှတန်ယုံရဲ့ကြေညာချက်ထဲမှာရေးသားဖော်ပြထားပါတယ်။ထမံတင်ဆက်ပေးခြင်းတဲ့တွင်ကတော့အိန္ဒိယနိုင်ငံမှာမုတ်တုံမိုးကြောင့်မြေပြိုမှုတွေဖြစ်ပွားပြီးတော့လူပေါင်း36ဦးထိသေဆုံးခဲ့တယ်လို့ဒေသဆိုင်ရာအာဏာပိုင်တွေကဒီကနေ့ဇူလိုင်လ23ရက်နေ့ကသတင်းမီဒီယာတွေကိုပြောဆိုလိုက်ပါတယ်။မဟာရထရာပြည်နယ်ရန်ကက်ခရိုင်မှာဇူလိုင်လ22ရက်နေ့ကမြေပြိုမှု3ရက်ဖြစ်ပွားခဲ့တာဖြစ်ပြီးတော့လူပေါင်း40လောက်ပျောက်ဆုံးနေခဲ့တာပါ။အနည်းဆုံး35ယောက်ကနေ40လောက်ထိပိတ်မိနေဆဲဖြစ်တယ်သူတို့ကိုကယ်တင်နိုင်ဖို့ကျွန်တော်တို့ကြိုးစားနေပါတယ်လို့ဌာနေတာဝန်ရှိသူတို့ကပြောဆိုခဲ့ပြီး
Menega mo yan de la rajao, DKI dema, mibiomu, tonka, pibwake biro. There's only a do, don't say chowdi, shinny bilu, talam josu keraba. Modi tan blow, jeji, jeshamu, pibola rajao, pidure, tambong yasa, tangdin yama. She den a leader ha, the chain demabe, pupon gaze, long and ago, some yell, shinny bare. Mibiomu jao, mo bangani, goago, tore, wipi lamaji, bawe, lani, peso nidaha. Gaze, long any, dra, hand up, pibony bare. Mumbangani, my dear Chelsea, Quaga, Chibelamu, Edia Rima, Shemi Tadaha, Sanabe, don't the man Amida T. Shinidaba, Nazelina, Maseda, Moya, Domida, Namaro, Fashi, the Mie, Shantabido, Landry, Enigo, Jipolan, Nimu Nidaba, Shibidia, Edia Risigo, Rabba Lady, a dagger, Angi Dune, a dagger, Boguin in it, Kese, a poet, Conapuego, Jitaga, Selo, Chancha Tadlo, Downton in it, did that canigule, Jahajine, get told Nidaba. She did get a poet to poesy ma, too. She did. She go to Marigole, ain't a pit in Taba did it. Any a mule without Tanaga, Lame Jabai Neng eti. Both the town, oh, Melu, come any bido, Pina yeti, that chogodo. Neon sent the vijet, Tobian Tabare. Solana, sitting bala jama, any a doka, nyare, Motom yadima, she jimune, mebu muri, pibale, she bido. Yam chinswa di sao tare, sao ni net. Nayan repu jamurigale, pibale, shini bade. Now, some in a denser beijing at ring at all, Jetana, don't you, you know, Covid 19 Mapiao Dadalo, Enigani, Abeni, you know, Dolanji, Almian Dama, Hobusura, Tijaba, Sure, Jujo Danine, Mandalemu, Engineer, Mia, Puet, the base Sejanga, Dignes Zunelana said, Domine, Molaba and Chinga, Chida Lanshaw, Sanapiake, Jabare, Shonji Jaja, Madia, the Pit, Jincha, Canayare, Insane Town Dega, Tuegon Rida, Nila, Nyala, Timla, Shimla, Madida, Chinima. Shinema Sunizwa can sa yala on go sanago ye wun topo ye dida Narolo Pima Gomi Dazune do Lilo Lele Dwala Sadow ni Tanyare Duriga Yeni Nanzia Twe Dwazia Ba Jomam Shi Wulu Sanabia Engineer Pwega Pyosu Libare Mandalay Engineer Mia Pwe the base jam ah Sianashin Snit Lu Mishi Federal Democracy Snida Yashi Sare Jujo Danine Chi de Sanabiake Jara Pibare Shango Miu Miu Nema Digni Zulana said Domini Nya Shinai Winjin Chenga Sianashin Sanji in the Piduriga Tambondi Lo Shamugu Pianle Satin Lo Sound Navy Pibare Digni Zulana said Domini Manabanga Inzi Chintanga Satin Ide Sana Piamudi Jow Shango Miu Dima Tambondi Darune Sana Piamudi T Pipo Kabido Mandali Obo Jinon Tiba Pianan Keba Dide Shango Miu Nema Sianashin Sanji Tingida Nipi Tambodi lo shani jare, Jango mu luduye, Tambodi the bagu, giaumba. Zunelana said, Domini, Yaguna, Chaini, now so Yashi Tale Drenigo. General Mizima, why not the Mianga Navy or Tinsa Begiraba? You might be never need Tine, Miba Bidure, Golo, Bien, Genshin Java, Zilu, Sumagon down and Bade. Let's ship your bonnet, let go free Nidinka Yoga and Patabi, a two goose at Jabo go, General Mizima, why not the Mianga? Taito no so Jimare. Now tell Yashi Lame, Drena, Dudu, General Pianlan Kebame.